Minglava, April, Satoyan in Nanakin, now some shashi tied the Rinigo, Dinsep Barame. But among them, they said Beijing at Ringaro, Mogo, Mu, Nima, TNL in it, Champion Second Zero, type web pip one, it is with the Rima. Mogo, Mu, Ni, Bamtain, Winchin, Nima, April, Sunny in it, Yabanga, the arm you the Lumiari Tamro, TNL in it, Champion Second Zero, type web pip one, it is looking at Udrinia, Tishi Yabare. April, Satoyan in the Nabai Chain D, Lena Gibitamia, Jani Abbey. Type web ship one mujo, TK Dan, Yashimu, Tese Gurum, Tishia, Tebabu. Oh, no, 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 ဆက်လက်ပြပြပေးခြင်းတဲ့သတင်းကတော့ထောင်စန်းစုကြီးကိုအချမ်းဘက်စစ်ကောင်စီကနေပြီးတော့ပုံမှန်တစ်ခုထပ်တိုးလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းထိန်းသိမ်းခံထားရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြီးကိုအေဗီလာစနေရနေ့မှာအချမ်းဘက်စစ်ကောင်စီကနေပြီးတော့ပုံမှန်တစ်ဆင့်ကအောက်မှာအမှုထပ်တိုးတရားစွဲဆိုလို
ထောင်ဆန်းစုကြည်ရဲ့ရုံးချိန်ကိုဧပြီလ12ရက်နေ့ကနေပြည်တော်မှာရှိတဲ့တရားရုံးတစ်ခုမှာဗီဒီယိုလင့်စနစ်ဖြင့်လှုပ်ဆောင်ခဲ့တာဖြစ်ပြီးတော့စစ်ဆေးကြားနာမှုနောက်ပိုင်းမှာ၎င်းရဲ့ရှင်းနေကအထက်ပါတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။ထောင်ဆန်းစုကြည်ကိုဆွဲထားတာခုဆိုရင်အမှုကစုစုပေါင်း6မှုရှိပါပြီ။9မှုကတော့နေပြည်တော်မှာပါ1မှုကတော့ရန်ကုန်မှာဖြစ်တယ်လို့ဒေါ်မမင်းစိုးကသတင်းမီဒီယာတွေကိုပြောဆိုပါတယ်။နေပြည်တော်မှာထိန်းသိမ်းခံထားရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုမြင်ရသည်မှာကျမ်းမာရေးကောင်းမွန်ရကြောင်းကိုလည်းဒေါ်မင်းမင်းစိုးကဆက်လက်ပြောဆိုသွားပါတယ်။လက်ရှိအချိန်မှာဒေါ်ဆန်းစုကြည်နဲ့အခြားထိန်းသိမ်းကနိုင်ငံရေးသမားများပြည်လည်လွတ်မြောက်ရေးနဲ့ဒီမိုကရေစီစနစ်ပြည်လည်ရရှိရေးတောင်းဆိုတဲ့နေ့စဉ်နဲ့များပေါ်ပေါက်လာခဲ့တဲ့ဆန္ဒပြပွဲများကိုလည်းအကြမ်းဖက်ဖြိုခွင်းမှုများနဲ့ရင်ဆိုင်နေရတာပဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့ဝင်များကရာဘာကြီးများ၊ကြီးစစ်များ၊လက်ပစ်ဗုံးများနဲ့အုံပြုပြီးတော့ဖြိုခွင်းမှုတွေလှုပ်ဆောင်ထားပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာအရက်သား900ကျော်သေဆုံးခဲ့ပြီးဖြစ်ကြောင်းကိုလည်းနိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့မြန်မာပြည်သူတွေအတွန့်ရှိတီတက်တဲ့ငြိမ်းချမ်းရေးရစေကြောင်းကိုအမေရိကန်တန်ယုံကနေပြီးတော့ဆုမွန်ကောင်တောင်းလိုက်ပါတယ်။မြန်မာပြည်သူအားလုံးတွေအတွန့်ရှိတီတက်တဲ့ငြိမ်းချမ်းရေးရရှိရေးအတွက်ဆုမွန်ကောင်တောင်းရတဲ့အကြောင်းကိုအမေရိကန်တန်ယုံကဧပြီလ13ရက်နေ့မနက်ပိုင်းမှာသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။မြန်မာပြည်သူတွေလိုချင်နေတဲ့လွတ်လပ်မှုငြိမ်းချမ်းရေးနဲ့ဒီမိုကရေစီအရေးတို့အတွက်အမေရိကန်ပြည်ထောင်စုရဲ့ထောက်ခံအားပေးမှုကိုထပ်လောင်းဂရိပြုကြောင်းကိုလည်းအမေရိကန်တမကြီးတောမတ်ဖိုင်တာကပြောဆိုထားတာဖြစ်ပါတယ်။စင်ကောမှုအခက်ခဲတွေနဲ့ကာလတွေအတွင်းမှာကောင်းချင်းမင်္ဂလာနဲ့ပြည့်စုံတဲ့နှစ်သစ်ဖြစ်ပါစေလို့ဆုမွန်ကောင်တောင်းပါတယ်လို့ထပ်မံပြောဆိုခဲ့တာပဲဖြစ်ပါတယ်။ Many of you are sacrificing and suffering on behalf of your beliefs and your convictions. I'm deeply impressed with your courage and your commitment.As we approach Thinjin, let me also wish you my very best personal wishes for the new year, even in these challenging times. And as we enter this period of renewal, let me also reconfirm the commitment of my colleagues and I at the U.S. Embassy to do all we can to support the people of Myanmar and your aspirations for genuine democracy, peace, and freedom. Now, some of the people who are talking about this message in Canada.ပြည်ထောင်နိုင်ငံဆိုင်ရာမြန်မာတမ်မတ်ဟောင်းဦးကျော်စွာမင်းကိုသူ့ရဲ့နေအိမ်ကနေဆင်းပေးဖို့အတွက်မြန်မာနိုင်ငံခြားရေးဝန်ကြီးဌာနကဧပြီလ17ရက်နေ့ရက်စွဲဖြင့်စပေးဖို့အကြောင်းကြားထားကြောင်းသိရှိရပါတယ်။ဦးကျော်စွာမင်းကိုတမ်မတ်ရာထူးကနေဧပြီလ9ရက်နေ့ကတည်းကထုတ်ပယ်ခဲ့ပြီးဖြစ်ကြောင်းနဲ့ဦးကျော်စွာမင်းနေနေတဲ့အိမ်နဲ့အိမ်ထဲမှာရှိတဲ့ပစ္စည်းတွေတန်အမတ်သုံးဖို့ပေးထားတဲ့မော်တော်ယာဉ်နဲ့တန်ယုံသုံးယာဉ်တွေစစ်သက်ရေးသုံးပစ္စည်းတွေတန်ယုံရေးပေါ်ဆောင်ွေတွေရုံးစာရွက်စာတမ်းကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေပါဝင်နိုင်ငံတော်ပိုင်ပစ္စည်းများကိုဧပြီလ15ရက်နေ့မတိုင်ခင်နောက်ဆုံးထပ်အံ့နိုင်ရမယ်လို့အဲ့ဒီစာထဲမှာအကြောင်းကြားထားတာပဲဖြစ်ပါတယ်။အဲ့ဒီလိုဆောင်ရွက်ဖို့ပြက်ကွက်ခဲ့ရင်ဥပဒေနဲ့အညီတရားစွဲဆိုသွားမယ်လို့အကြမ်းဖက်စစ်ကောင်စီကနေပြီးတော့ကြေညာခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါဧပြီလ13ရက်နေ့နံနက်ခင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မင်းစိမဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်။မြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးရန်နဲ့ကင်းရှင်းကြပါစေ။ကျွန်တော်တို့နောက်ထပ်ရရှိလာမယ့်သတင်းတွေနဲ့အတူတူပြန်လာခဲ့ပါမယ်။